ကြလို့လွမ်းနေညူကျေးဇူးလွမ်းတဲ့စိတ်ကမပြေပျော်ရမနေရလေလေတို့ရဟိုဝေးကနေအဖေမရှိရမွေးမြေအစင်သာတတိယလွမ်းကနေတစ်ချိန်တော့ငါဆိုတို့ညီကိုမောင်နှမတွေစိုးနှွဲ့လို့ခုနာလေရအဖေကိုလည်းလွမ်းနေအမေရင်ခွင်သူလွမ်းကနေမြတ်တာရှင်ဦးရှိရမည်ရွှေမြင့်မိုးကြီးတွေပြိုမှလဲဆိုရင်နေ